အားလုံးပဲမင်္ဂလာပါခင်ဗျာဒီတစ်ပတ်ကမ္ဘာမြေမှမီဒီယာမြင်ကွင်းကန်တာကနေယာဂီမုံတိုင်းတိုက်ပွဲတွေကြားကရေဘေးတင့်ပြည်သူများအကြောင်းကိုတင်ပြပေးသွားမှာဖြစ်ပါတယ်ကျွန်တော်ကတော့ပြည်သွင်းနိုင်ပါမြန်မာပြည်သူလူထုဟာတပူပေါ်နှစ်ပူဆင့်ဆိုသလိုပါပဲ2021ဖေဖော်ဝါရီ1ရက်စစ်တပ်ကအာဏာသိမ်းပြီးနောက်ပိုင်းပြည်တွင်းစစ်ပဋိပက္ခတွေပြင်းထန်နေခြင်းစည်းဝါးရေးအကျတ်တဲစိုက်နေခြင်းပညာရေးကျမ်းမာရေးစတဲ့လူမှုဒုက္ခတွေခါးစည်းခံနေရခြင်းမှာယာဂီတိုင်ဖုံးမှုနိုင်ကြောင့်ဖြစ်ပေါ်လာတဲ့ရေဘေးဒုက္ခကိုပါဆိုးရွားစွာခံစားနေကြရပါတယ်။လူအသေးအပြောက်များပြီးအိုးအိမ်လဲယာမီကျွဲနွားနဲ့အိမ်မွေးတိရစ္ဆာန်တွေအပါအဝင်ပျက်စီးဆုံးခြင်းမှုပမာဏကကြီးမားတာမူလက်တလောစားဝတ်နေရေးအတွက်အကူအညီတွေအရေးပေါ်လိုအပ်နေတယ်လို့ပြန်လည်ထူထောင်ရေးလုပ်ငန်းတွေအတွက်လည်းလိုအပ်ချက်တွေကအများအပြားရှိနေမှာပါ။ဆိုရင်စရာကောင်းတာကပြည်တွင်းစစ်ပဋိပက္ခရဲ့အကျိုးဆက်နဲ့နိုင်ငံရေးအကန့်အသတ်တွေကြောင့်အမှန်တကယ်ဒုက္ခရောက်နေသူတွေထံအမှန်တကယ်လိုအပ်နေသူတွေထံအကူအညီတွေအချိန်မီမရောက်နိုင်မှာပဲဖြစ်ပါတယ်။တောင်တရုတ်ပင်လယ်ထဲမှာဖြစ်ပေါ်ခဲ့တဲ့ယာဂီတိုင်ဖုံမုန်တိုင်းဟာစက်တင်ဘာလ8ရက်နေ့မှာစတင်ခဲ့ကတနာယီ149မီတာနှုန်းနဲ့တိုက်ခတ်ခဲ့တာဖြစ်ပြီးဖိလစ်ပိုင်နိုင်ငံလူဆုံကျွန်းဟောင်ကောင်မကာအိုတရုတ်နိုင်ငံတောင်ပိုင်းဒေသဗီယက်နမ်နိုင်ငံမြောက်ပိုင်းလာဦးထိုင်းနဲ့မြန်မာနိုင်ငံမန္တလေးတိုင်းနဲ့ရှမ်းပြည်နယ်အပါအဝင်အရှိတ်ဘက်ပိုင်းဒေသတွေကိုဝင်ရောက်တိုက်ခတ်ခဲ့တာပါ။ယာဂီမုံတိုင်းတိုက်ခတ်ခဲ့ရာဒေသတွေမှာလူပေါင်း600ကျော်သေဆုံးခဲ့ပြီးလူပေါင်း 21,000 ကျော်ထိခိုက်ဒဏ်ရာရရှိခဲ့က142ယောက်ပျောက်ဆုံးနေတယ်။ယာဂီမုံတိုင်းကြောင့်ပျက်စီးဆုံးရှုံးမှုဟာအမေရိကန်ဒေါ်လာ14ဘီလီယံထိရှိတယ်လို့သိရပါတယ်။မြန်မာနိုင်ငံတွင်းမှာတော့ရေကြီးရေရှမ်းဖြစ်ခဲ့တဲ့မြို့နယ်56မြို့နယ်မှာရေဘေးကြောင့်သေဆုံးသူ226ဦးပျောက်ဆုံးနေသူ89ဦးစာတင်ကျောင်း1040ကျောင်းဘာသာရေးအဆောက်အုံ386လုံးလူနေအိမ်ခြေပေါင်း2116အိမ်ကျွဲနွားအပါဝင်တရိတ်ဆန်ပေါင်းစုံ 38,344 ကောင်နဲ့စပားနဲ့သီးနှံမျိုးစုံစိုက်ရိတ်က 63,381 အိမ်ကရေနစ်မြုပ်ပျက်စီးခဲ့တယ်လို့စက်တင်ဘာ16ရက်နေ့အထိကြောက်ယူရရှိတဲ့စစ်ကောင်စီစီးရင်များရသိရပါတယ်။ခေတ်သစ်မီဒီယာကတော့တေဆုံးသူနဲ့ပျောက်ဆုံးသူအရေအတွက်ဟာတထောင်ထက်မှရှိနိုင်တယ်လို့စက်တင်ဘာလ18ရက်နေ့သတင်းတပုတ်မှာရေးသားထားတာတွေ့ရပါတယ်။စက်တင်ဘာ14ရက်နေ့ BBC မြန်မာပိုင်းသတင်းမှာလည်းရှမ်းပြည်နယ်တောင်ပိုင်းကကလောမြို့မှာရေကြီးမြေပြိုတာကြောင့်တေဆုံးသူရုပ်လောင်း100ကျော်တွေ့ရှိခဲ့ပြီးလူ100ကျော်ပျောက်ဆုံးနေတယ်လို့ဖော်ပြထားတာတွေ့ရပါတယ်။ယာဂီမုံတိုင်းကြောင့်ရေဘေးဒုက္ခကြုံတွေ့ခဲ့ရသူတွေကိုလူမှုရေးပရာဟိတအသင်းတွေမိသားတက်ဖွဲ့ဝင်တွေနဲ့ဒေသခံတွေဟာအားတက်သရောတက်တက်ကြွကြကူညီကယ်ဆယ်ပေးနေကြတာတွေ့ရပေမဲ့လို့စစ်ကောင်စီလက်အောက်ခံအုပ်ချုပ်ရေးအဖွဲ့အစည်းတွေနဲ့ကြီးရည်လီတက်မတော်သားတွေကတော့အင်းနဲ့အားနဲ့ထိရောက်တဲ့အကူအညီပေးလုပ်ငန်းတွေလုပ်နေတာကိုသိမမြင်တွေ့ရပါဘူးစစ်ကောင်စီဟာရေဘေးတင်ပြည်သူတွေကိုထိထိရောက်ရောက်မကူညီတဲ့အပြင်တချို့နေရာဒေသတွေမှာကူညီကယ်ဆယ်ရေးလုပ်နေသူတွေကိုတားမြစ်တာကန့်သတ်တာတွေလုပ်နေတဲ့အကြောင်းမီဒီယာတွေနဲ့ဆိုရှယ်မီဒီယာတွေမှာရေးသားဖော်ပြချက်တွေကြားသိနေရပါတယ်။ပဲခူးတိုင်းရေသာရှင်မြို့နယ်မှာစစ်တောင်းမြစ်အခြေဘက်ကန်းကိုရေဘေးကူညီကယ်ဆယ်ရေးပစ္စည်းတွေပေးပို့တာကိုစစ်ကောင်စီတပ်ဖွဲ့တွေကတားမြစ်တယ်လို့စက်တင်ဘာလ16ရက်နေ့ RFA သတင်းမှာဖော်ပြထားသလိုအေရရီသတင်းဌာနရဲ့စက်တင်ဘာလ18ရက်နေ့သတင်းမှာလည်းလွိုက်ကော်မြို့ရေဘေးကူညီကယ်ဆယ်ရေးလာသူတွေကိုစစ်ကောင်စီဂိတ်ကအဝင်မခံပဲပိတ်ထားတဲ့အကြောင်းဖော်ပြတာတွေ့ရပါတယ်။အရာဝတီသတင်းဌာနကပဲမုံတိုင်းကယ်ဆယ်ရေးမြင်ကွင်းတွေကထိုင်းစစ်တပ်နဲ့မြန်မာစစ်တပ်ဆိုတဲ့ရုတ်တံသတင်းတပုတ်ကိုလည်းစက်တင်ဘာလ12ရက်နေ့ကဖော်ပြခဲ့ပါတယ်။အဲ့ဒီရုတ်တံသတင်းမှာယာဂီမုံတိုင်းကြောင့်ရေဘေးတင့်သူတွေကိုထိုင်းတော်ဝင်လေတပ်ကရဟယင်တွေအုံပြုပြီးဂူကြီးကယ်ဆယ်ပေးတာအစားအသောက်ရိတ်ခါတွေကိုရဟယင်တွေဘော်ကနေချပေးတာပေးဝင်ငှတာတွေလှုပ်ဆောင်နေတာတွေ့ရပေမယ့်မြန်မာနိုင်ငံမှာတော့လေတဟာရေဘေးဒုက္ခကြုံတွေ့နေရသူတွေကိုမကူညီမကယ်ဆယ်တဲ့အပြင်ဘုံကျဲတိုက်ခိုက်မှုတွေအဆက်မပြတ်လှုပ်ဆောင်နေတဲ့အကြောင်းနှိုင်းချင်ပေါ်ပြထားတာတွေ့ရပါတယ်။ယာဂီမုံတိုင်းကြောင့်အ ਨੇ စုံလူ226ဦးသေဆုံးခဲ့တယ်ဆိုတဲ့သတင်းတပုတ်ကိုအယ်ဂျာဇီးယားသတင်းဌာနကစက်တင်ဘာလ18ရက်နေ့ကဖော်ပြခဲ့ပါတယ်။အဲ့ဒီသတင်းမှာ2021ဖေဖော်ဝါရီစစ်တပ်ကအာဏာသိမ်းပြီးကတည်းကတိုင်းနယ်ပြည်နယ်ဒေသအတော်များများမှာအကြတဲ့တွေဖြစ်နေခဲ့ပြီးဖြစ်တယ်မြန်မာစစ်တပ်နဲ့မြန်မာစစ်တပ်ကိုစန့်ကျင်တိုက်ခိုက်နေတဲ့အင်အားစုတွေကြားကပဋိပက္ခတွေကြောင့်ထွက်ပြေးတိမ်းရှောင်နေရတဲ့လူဦးရေဟာ3,000လောက်ရှိတယ်လို့ကုလသမဂ္ဂကခန့်မှန်းတယ်အဲ့ဒီလိုစစ်ဘေးရှောင်နေရသူတွေဟာရေဘေးဒဏ်ကိုအများဆုံးခံကြရတယ်
ူတွေရာနဲ့ချီတေဆုံးခဲ့ကြရပြီးရေဘေးကြောင့်ထိခိုက်ခံစားခဲ့ရတဲ့လူဦးရေဟာ63,100ကျော်ရှိတယ်လို့ကုလသမဂ္ဂလူသားချင်းစာနာမှုဆိုင်ရာညှိနှိုင်းရေးယုံ UN OSHA ကထုတ်ပြန်ထားတယ်။မြန်မာစစ်ဗိုလ်ချုပ်တွေဟာ2023မေလကရခိုင်ပြည်နယ်ကိုဝင်ရောက်တိုက်ခတ်ခဲ့တဲ့မိုးခါဆိုင်ကလုံးမုန်တိုင်းတုန်းကနိုင်ငံတကာအကူအညီတွေကိုညှင်းပယ်ခဲ့တယ်လို့យေတာထားပါတယ်။ဒါအပြင်မြန်မာနိုင်ငံကိုအကူအညီပေးရေးအတွက်တောင်းခံထားတဲ့ရန်ပုံငွေဟာလိုအပ်တာရဲ့25ရာခိုင်နှုန်းသာရရှိသေးတယ်လို့လည်းအယ်ဂျာစီးယားသတင်းမှာဖော်ပြထားတာတွေ့ရပါတယ်။အခုလိုရေကြီးရေချမ်းမြေပြိုတဲ့ဒဏ်ကိုအပြင်းအထန်ခံစားရတာကတော့တဘာဝပတ်ဝန်းကျင်ရုပ်ရင်းပြည့်စုံမှုတွေကြောင့်ဆိုတာကတော့အထူးပြောစရာလိုမယ်မထင်ပါဘူး။ရေကာတာတွေဆယ်တွေအလွန်ကျော်တိဆောက်ခဲ့တာဗယံဗရာတိခုတ်လို့တစ်တော်တွေပြုံးတီးတာစနစ်တကျမဟုတ်တဲ့ရွှေတူးရွှေထုတ်တာစတဲ့တဘာဝတရားစတာအလွန်ကျွန်ထုတ်ယူတာတွေကြောင့်တဘာဝပတ်ဝန်းကျင်ကိုထိခိုက်ပျက်စီးစေခဲ့တာပါဒါကြောင့်လေတဘာဝဘေးကြောင့်အန်ဒီအခြေဆုံးနိုင်ငံ10နိုင်ငံမှာမြန်မာနိုင်ငံဟာအန်ဒီအခြေဆုံးနံပါတ်6အဆင့်မှာရှိနေတယ်လို့ Warrix Report 2023မှာဖော်ပြထားတာကိုတွေ့ရပါတယ်ယာကီမုန်တိုင်းကြောင့်ရေဘေးကြုံရခြင်းဟာစစ်တပ်ကအာဏာသိမ်းထားခြင်းစစ်တပ်နဲ့တော်လှန်ရေးအင်အားစုတွေကြားတိုက်ပွဲတွေပြင်းထန်နေခြင်းမူထိခိုက်ပျက်စီးမှုတွေဆုံးကျုံမှုတွေပိုများရတယ်လို့ကူညီရေးနဲ့ကယ်ဆယ်ရေးလုပ်ငန်းတွေဟာလည်းအကန့်အသတ်တွေရှိနေတာကိုတွေ့ကြရမှာဖြစ်ပါတယ်။ရေဘေးသင့်ဒေသတွေအတွက်လက်တလုံးလိုအပ်နေတဲ့ရေးပေါ်အကူအညီတွေရောရေရှည်ပြန်လည်ထူထောင်ရေးလုပ်ငန်းစဉ်တွေအတွက်ပါအကူအညီတွေအထူးသဖြင့်ကုလသမဂ္ဂနဲ့နိုင်ငံတကာအဖွဲ့အစည်းတွေထံကအကူအညီတွေလိုအပ်မှာဖြစ်ပါတယ်။တောင်ကိုရီးယားအိန္ဒိယ၊ဩစတြေးလျနဲ့အမေရိကန်ပြည်ထောင်စုတို့ကယာဂီတိုင်ဖုန်မုန်တိုင်းကြောင့်ရေဘေးဒုက္ခကြုံတွေ့ရသူတွေနဲ့ပျက်စီးဆုံးရှုံးမှုတွေအတွက်မြန်မာနိုင်ငံကိုအကူအညီတွေပေးသွားမယ်လို့ထုတ်ပေါ်ပြောဆိုကမ်းလှမ်းထားတာတွေ့ရပါတယ်။နိုင်ငံရေးစောင့်ကြည့်လေ့လာသူတဦးကတော့ကုလသမဂ္ဂနဲ့နိုင်ငံတကာကနေအကူအညီတွေရရှိအောင်ဘယ်လိုဆောင်ရွက်ကြမလဲ။အမှန်တကယ်လိုအပ်နေသူတွေထံရောက်ရှိအောင်ဘယ်လိုလှုပ်ဆောင်ကြမလဲဆိုတာစစ်ကောင်စီရောတော်လိုင်းအင်အားစုတွေပါထည့်သွင်းစဉ်းစားဖို့လိုအပ်တယ်လို့ဆိုပါတယ်ခင်ဗျာ။